ရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့တိုက်ပွဲတွေဟာရင်းရှင်းဖြစ်လာရင်မကောင်းတဲ့အကျိုးရလဒ်တွေပဲဖြစ်ပေါ်လာတဲ့အကြောင်းကိုထုတ်ဖော်ပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။လက်ရှိအချိန်ကာလအထိရခိုင်ပြည်နယ်ထဲမှာထိတွေ့မှုဖြစ်စဉ်တွေဆက်တိုက်ဖြစ်ပွားနေစေဖြစ်ပြီးတိုက်ပွဲကြောင့်ဖြစ်ပေါ်လာတဲ့အကျိုးဆက်ဟာပြည်သူလူထုအပေါ်ကသာအကျိုးတက်ရောက်မှုများပြားနေကြောင်းမြန်မာနိုင်ငံရေးလေလာသုံးသပ်သူများအတိုင်းအဝိုင်းကသိရပါဗျ။လက်ရှိရခိုင်ပြည်နယ်ရဲ့ဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့လေတက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့မှဗိုလ်မှူးချုပ်ဇော်မင်းထောကအခုလိုပြောပါဗျ။ခိုင်ပြည်နယ်ကတဲ့ကြည့်အောင်လေးဖြစ်ပြီးအောင်မတော်ဆက်မှာပါပြီးအောင်မတော်မှာလေ AI စိတ်ကိစ္စကြောင့်ဒီရတဲ့ဖြစ်ပြခဲ့တဲ့ဖြစ်ဖြစ်ရှိရဲ့ဒီနောက်ပတ်သက်ပြီးတော့ကျွန်တော်ပြောနေတာပါဒီကျွန်တော်အရင်ကကြောက်တော်မြောက်ဦးအိုက်ကန်နယ်ကြီးအခုချိန်မှာသတိဒုက္ခတွေလည်းများတယ်တကယ်ဒီလူလူရခိုင်ပြည်သူတွေကောင်းကိုပြုမဖြစ်တဲ့ဒါလည်းခေတ်ကလို့ရပါတယ်ဒီလိုငြင်းများသွားတာသာသာဒီခိုင်နယ်နယ်ကြီးအခုချိန်မှာတော့စိတ်ကြောက်ဖိုက်ရောက်တယ်ဖြစ်တာပေါ့။ဒါရီယာကြီးကြောက်လို့ရှိရင်ပုံတွဲကမကောင်းဘူးဖြစ်အောင်လို့ဖြစ်တာပေါ့။ဒါပြင်လက်ရှိအစိုးရရဲ့ဆောင်ရွက်မှုတွေနဲ့ပတ်သက်ပြီးအစိုးရရဲ့လုပ်ရပ်ပေါ်မှာသာစကားပြောရမှာဖြစ်ကြောင်းနဲ့ရခိုင်တပ်မတော်ကိုရခိုင်ပြည်မှာအခြေချခွင့်မပေးဘူးဆိုတဲ့အနေအထားအားဖြင့်လက်မခံနိုင်တဲ့အနေအထားဖြစ်ကြောင်းအေအေကဗိုလ်မှူးကြီးကျော်ဟန်က BBC သတင်းဌာနနဲ့တွေ့ဆုံမေးမြန်းမှုမှာပြောကြားသွားခဲ့ပါတယ်။